မင်္ဂလာပါခင်ဗျာလေပွန်းတိုင်းမက်လာလေရနေ့ရဲ့နာနာခင်းသတင်းတွေကိုတိုက်ထုတ်လင်းတင်ဆက်ပြပါရမယ်ဒီကနေ့တင်ဆက်ပေးမဲ့သတင်းတွေကတော့စစ်ဖက်ရက်ဖက်ဆက်ဆံရေးကောင်းမွန်စေဖို့တမရော်မှာရှိတဲ့ဥပဒေနဲ့ထုံးနှံစင်လာများကိုပြင်ဆင်ဖော်ပြခြင်းစစ်ဖက်လွှမ်းမိုးခြင်းမပြုရန်တမရော်ကိုယ်စားလှယ်ပြောကြားရတဲ့ဆိုတဲ့သတင်းပုဂံတိသားကြီးအစိုးရအဖွဲ့တန်းစစ်ရုံ 88တိုက်ပွဲများဆက်လက်ဖြစ်ပွားနေပြီးစစ်ဘေးကြောင့်460ခန့်အိမ်မပြန်နိုင်သေးတယ်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပြပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ဖက်ရက်ဖက်ဆက်ဆံရေးကောင်းမွန်စေဖို့တမရော်မှာရှိတဲ့ဥပဒေနဲ့ထုံးနှံစင်လာများကိုပြင်ဆင်ပယ်ဖျက်ခြင်းစစ်ဖက်လွှမ်းမိုးခြင်းများမပြုရန်တမရော်ကိုယ်စားလှယ်ပြောကြားရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်တမရ
ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ
ွေမှာဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းနဲ့စတင်ပြီးဆွေးနွေးစဉ်မှာဗိုလ်မှူးချုပ်အောင်စော်လှိုင်ကအခုလိုထည့်သွင်းပြောကြားခဲ့တာပါ။ခိုင်မာတရှိတဲ့ပုံမှန်များကိုပြင်ဆင်ပြပြချင်းဟာအနာဂတ်နိုင်ငံတော်ရဲ့အချုပ်အခြာအနာဒီတိုင်းခံမြေကြီးစီးရုံညီညွတ်ရေးပွင့်ပြိုးတိုးတက်ရေးခိုင်မာတည်ငြိမ်တဲ့နိုင်ငံရေးပတ်ဝန်းကျင်ဖြစ်ပေါ်လာစေရေးကိုပါထိခိုက်စေနိုင်ပါတယ်။အနာဂတ်ခင်ဗျာတမတော်ဟာနိုင်ငံတော်ကိုကာကွယ်စောင့်ရှောက်နိုင်စွမ်းရှိတဲ့ခိုင်မာအားကောင်းတဲ့မျိုးသားနိုင်ငံရေးအင်အားစုကြီးဖြစ်တာနဲ့အညီစစ်ဖက်အရဘက်ဆက်ဆံရေး Civil Military Relation ခိုင်မာအားကောင်းတာနဲ့အမျှစုပေါင်းဆောင်အားနဲ့နိုင်ငံစွာ National Power ကိုရရှိစေမှာဖြစ်ပါတယ်တမတော်မှာမူလရှိပြီးဖြစ်တဲ့စစ်ဖက်ဆိုင်ရာလုံထုံလုံနည်းဥပဒေတွေထုံနှမ်းအစဉ်လာ Practice တွေကိုပြင်ဆင်ပြပြချင်းဆက်ဖက်လမ်းမိုးခြင်းမပြုလုပ်ခြင်းဖြင့်စစ်ဖက်အရဘက်ဆက်ဆံရေးကိုတိုးတက်ကောင်းမွန်စေမှာဖြစ်ပါတယ်သာသာသာဖြစ်တဲ့ဆက်ဆံရေးတိစောက်ထားရှိခြင်းအပြန်လာလေးစားမှုယုံကြည်မှုပူးပေါင်းဆောင်ရွက်ခြင်းဖြင့်သာမျိုးသားအကျိုးစီးပွားကိုအပြည့်ဝအကောင့်တဲ့ပေါ်ဆောင်ရွက်နိုင်မှာဖြစ်ပြီးနိုင်ငံစွာကိုတိုးတက်မြင့်မားစေမှာဖြစ်ကြောင်းကြင်ပြအပ်ပါတယ်။တပ်မတော်သားများဟာစစ်ဘက်ရဲဖက်ဥပဒေများကိုဒေသလိုက်နာရတဲ့သူတွေဖြစ်ပြီးနိုင်ငံတကာတပ်မတော်များဥပဒေများနီးတူလိုက်နာဆောင်ရွက်ရမယ်။နိုင်ငံတကာဥပဒေပါပြဋ္ဌာန်းချက်များအခြားဥပဒေအရသတ်မှတ်ပြဋ္ဌာန်းချက်များလိုက်နာဆောင်ရွက်ရသူများဖြစ်ကြောင်းပြောကြားခဲ့ပါတယ်။တပ်မတော်အနေနဲ့စစ်မြေပြင်မှာအရဲသားနှင့်ရန်သူခွဲခြားရန်ခက်ခဲပြီးတမတော်အနေနဲ့စစ်မြေပြင်ဓမ္မမဟုတ်ကြံဖက်တိုက်ခိုက်မှုများဖြစ်ပွားတဲ့နယ်မြေတွင်းမှာရှိတဲ့မိမိတို့ကာကွယ်စောင့်ရှောက်ရမယ့်ပြည်သူတွေရဲ့ဘေးအန္တရာယ်နဲ့အသက်အန္တရာယ်တွေကိုကာကွယ်စောင့်ရှောက်တဲ့အခါမှာတိုက်ပွဲထိတွေ့မှုစီးမြင်များ ROE နဲ့အညီစောင့်ရွက်ပေးမဲ့မလွဲမရှောင်သာအခြေအနေတွေကြောင့်စစ်မြေပြင်ဆိုင်ရာပြည့်မှုပြည့်တန်တွေဖြစ်ပေါ်နိုင်ကြောင်းအဲဒီလိုစီကန်းလိုအပ်ချက်နဲ့စစ်ဘက်လက်လောလိုအပ်ချက်တွေကိုအလုံးစုံသိရှိနားလည်သူမှာတမတော်ကာကွယ်ရေးဦးစီးချုပ်သာဖြစ်တယ်လို့ဆိုပါတယ်တမတော်အနေနဲ့စစ်မြေပြင်ဓမ္မမဟုတ်အကြမ်းဖက်တိုက်ခိုက်မှုများဖြစ်ပေါ်ရနေမည်အတွင်းမှာရှိတဲ့မိမိတို့ကာကွယ်စောင့်ရှောက်မယ်ပြည်သူတို့ရဲ့ဘေးအန္တရာယ်အသက်အန္တရာယ်တွေကိုကာကွယ်စောင့်ရှောက်ကြည့်တဲ့အခါမှာတိုက်ပွဲထိတွေ့မှုစီးမြင်များ ROE နဲ့အညီလှုပ်ဆောင်တော်လည်းပဲမလွဲမချောင်သောအခြေအနေတွေကြောင့်စစ်မြေပြင်ဆိုင်ရာပြစ်မှုပြစ်ဒဏ်တွေဖြစ်ပေါ်နိုင်ပါတယ်အဲ့လိုရှုပ်ထွေးနေတဲ့ဖြစ်စဉ်တွေဖြစ်ပေါ်လာရင်တပ်ဆိုင်ရာစစ်ဖက်တပ်မှုကြီးများကသာဝေဖန်ပိုင်းခြားစစ်ဆင်နိုင်မှာဖြစ်ကြောင်းတင်ပြအပ်ပါတယ်တပ်မတော်ကိုအရာတောင်းတင်းခိုင်မာ၏ဆွေးရင်ထက်မြက်မြင်မာတဲ့မျိုးချစ်တပ်မတော် Standard Army အဖြစ်တည်ဆောက်လျက်ရှိရမှာတပ်မတော်ရဲ့ကြိုးရုံမနိုင်ဖြစ်တဲ့စစ်စည်းကမ်းကောင်းမွန်၏ဆွေးရင်ထက်မြက်မြင်မာစီအတွက်လိုအပ်သောအမိန့်ညွှန်ကြားချက်များထုတ်ပြန်ကာကျမထိမ့်သိမ်းဆောင်ရွက်လျက်ရှိပါတယ်စီကမ်းလိုအပ်ချက်နဲ့စစ်ဖက်တပ်တော်လိုအပ်ချက်များကိုအလုံးစုံသိရှိနားလည်သူမှာတပ်မတော်ကာကွယ်ရေးဦးစီးချုပ်သာဖြစ်ပါတယ်စစ်ဖက်တရားစီရင်ရေးအထူးခြားသောအခြေအနေဝိသေသများကြောင့်စစ်ဖက်တရားစီရင်ရေးမှာSupreme Commander ဖြစ်တဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရဲ့အဆုံးဖြတ်ဟာအပြည့်ပြတ်ဖြစ်တယ်လို့ပြဋ္ဌာန်းချက်ဟာလည်းအရှိတရားနဲ့ဗဂတိတရားဖြစ်ကြောင်းတင်ပြအပ်ပါတယ်။ဒါပြင်ပုံမှန်293 294 319တို့ဟာစစ်ဘက်တရားစီရင်နဲ့ပတ်သက်တဲ့ပြဋ္ဌာန်းချက်တွေဖြစ်ပြီးဒါဟာနိုင်ငံတော်ရဲ့တရားစီရင်မှာတရားရုံးနဲ့အပြန်အလှန်လေးစားတန်ဖိုးထားခြင်းနဲ့တရားစီရင်လုံထုံလုံနီး procedure တွေကိုပိုင်းခြားထားခြင်းသာဖြစ်ပြီးပုံမှန်319မှာဖော်ပြထားတဲ့အခြားဥပဒေအာသာလို့ဆိုရမှာဖွဲ့စည်းပုံအခြေခံဥပဒေမှာအပါစစ်ဘက်ဆိုင်ရာဥပဒေများအပါအဝင်နေဘက်တီဇဲဥပဒေနဲ့နိုင်ငံမှာပြဋ္ဌာန်းထားတဲ့တီဇဲဥပဒေတွေအားလုံးလွှမ်းခြုံပါဝင်နေရလို့ဆိုပါရယ်စစ်ဘက်ဆိုင်ရာတရားစီရင်နဲ့ပတ်သက်တဲ့ပြဋ္ဌာန်းချက်တွေဟာတပ်မတော်သားတွေအတွက်ထားရှိတဲ့စစ်ဘက်ဆိုင်ရာတရားစီရင်ရေးကိုအကောင့်ထဲဖော်ဆောင်မှုပြဋ္ဌာန်းထားတဲ့ပုံမှတ်တွေဖြစ်တာကြောင့်ပုံမှတ်319ကိုပြင်ဆင်ရမတင်ဘဲမူလတိုင်းသာထားရှိဖို့လိုအပ်တယ်လို့ဗိုလ်မှူးချုပ်အောင်စော်လှိုင်ကပြည်သူ့လွှတ်တော်မှာဆွေးနွေးတင်ပြခဲ့ပါရယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးတိုင်းဒေသကြီးအစိုးရအဖွဲ့ထံစက်ရုံ48ရုံရဲ့
အရှိနေတွေကိုတင်ပြထားပြီးလာလိုက်ကုန်ကြမ်းပြက်ခါပိတ်သိမ်းရမဲ့စက်ရုံများရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပြီးပါမယ်။ကိုရိုနာဗိုင်းရပ်ဖြစ်စဉ်ကြောင့်ပုဂံတိုင်းဒေသကြီးအတွင်းလာရောက်ရင်းနှီးမြှုပ်နှံတဲ့ပြည်ပအခြေစိုက်စက်ရုံများထဲမှာကုန်ကြမ်းပြက်တတ်မှုများရှိလာလို့ပိတ်သိမ်းမဲ့စက်ရုံများအတိအကျသိရှိနိုင်ရန်ပုဂံတိုင်းဒေသကြီးအစိုးရအဖွဲ့သို့ဖေဖော်ဝါရီလ26ရ
Pogodine twin, say your mounches say your she and air, say your mounch say your ma, CMB say your mea pibi, Leshi shanty, say your mount lizard she your ma, Pogodine daji so ya quedu, say your shinny, dimbia tara pibi, Janny let say your mea go let say your shinny rely out, dimbia yan, Nunja tara luti yabari. Generally, Pogodine did I mara general, along say your mama, she says your she, eh? I tell mama CMB your general chops and Eva she. I don't know what the general is saying about the Nibashi. I got the Nibashi cinema, General D. Master, General Leshi, Master Goma, Gonya Pedamasayo, Conneo. Now Ibrahima, Gome, Gonya Pedamasayo, Conneo. Now Milama, Mima, Gonya Pedamasayo, Leo, Shiobono. Oh, Genesis only are General Gonya Pedamasio. Leshi got all the Baku Daimaro, Lion, you know, General Dion and Gangalam Pedamono, to the Arrow, General Korea, the Archip Mambo. No. ใช่ๆเออနောက်တစ်ခုကတော့ကျွန်တော်တို့ရှိမှာကလက်ရှိစက်ရုံပြောရမယ်ဆိုရင်တော့လက်ရှိအနေထားမျိုးအင်ဗက်စမန့်များဆိုတော့တရုတ်နိုင်ငံလိုပဲပြောမှာပေါ့နော်အဲ့တော့လုပ်သားရင်အနေနဲ့ပြောမယ်ဆိုရင်တော့လုပ်သားရင်လက်ရှိကျွန်တော်တို့ဒီပကူတိုင်းပေါ့လက်ရှိတခြားပေါ်ဒီစက်ရုံတွေပေါ့ CMB ဘူဒာရီသားကြီးတွင်ပကူစက်မှုဇုံထဲမှာစက်ရုံများဆုံးတည်ရှိတာဖြစ်ပြီးစက်ရုံများပိတ်သိမ်းရပါကစက်ရုံစင်းနေတဲ့စက်ရုံလုံသားများပြင်၎င်းတို့ကိုမိခိုနေရတဲ့မိသားစုများစက်ရုံလုံသားများကိုမိခိုရောင်းချနေတဲ့ဈေးတယ်များဖယ်ရီကမောင်းသူများပြင်အားလုံးကိုထိခိုက်နိုင်ကစောင်းနေကြက်တဲမှုများဖြစ်ပေါ်နိုင်တယ်လို့သိရပါတယ်ကျွန်တော်တို့မိသားစုဒီနာရှိတယ်မိသားစုအားလုံးကတော့ဒီစက်ရုံတွေကိုမိခိုပြီးရောင်း
ဟိုဒီလိုကစုံရွယ်လေးဟင်းသီးရွယ်လေးအသားငါးလေးပေါ့ဗျာဒီမီစက်ယုံတွေမီကိုစားတောင်းနေကြတာပါဒါပေမဲ့ဒီစက်ယုံတွေမီကိုစားတောင်းနေတဲ့မိသားစုကဒီစက်ယုံတွေပိတ်သွားမယ်ဆိုရင်တော့တို့ဒုက္ခရောက်သွားကြမှာပါကုန်ကျန်ပြတ်တောက်နိုင်တဲ့စက်ယုံများမှာတရုတ်ရှိဆိုင်စက်ယုံများအသားမကကိုရီးယားနဲ့စင်ကာပူရှိဆိုင်စက်ယုံများနဲ့ပြည်ပရှိဆိုင်စက်ယုံများအားလုံးပါဝင်နေကြောင်းသိရပါတယ်ပကိုးတိုင
RCSS တို့နှစ်ဖက်ထိတွေ့တိုက်ပွဲများဆက်လက်ဖြစ်ပွားနေတာကြောင့်စစ်ဘေးကြောင့်460ခန့်အိမ်မပြန်နိုင်သေးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းလွိုင်းလင်းခရိုင်မိုင်းကိုင်မြို့နယ်ဟန်ကိုင်ကြီးရွာမှာရှောက်ဝဲမြောင်းနေ့အထိနှစ်ဖက်ထိတွေ့မှုဆက်လက်ဖြစ်ပွားနေပြီးဟန်ကိုင်ကြီးရွာနဲ့ကျေးတီတို့မှာစစ်ဘေးကြောင့်460ခန့်အိမ်မပြန်ရဲသေးပဲခိုးလုံနေကြရတယ
ဒီတိုင်းစေနိုင်ခွဲအချိန်ခတ်မှာတိုက်ပွဲတွေထပ်မံဖြစ်ပွားခဲ့ပြီးမိုင်းနောက်ဂျီတီလန်ကိုယာယီပိတ်ထားကာနေမြေရှင်လင်းရေးဆောင်ရွက်နေလို့ဂျီတီဒေသခံတွေရဲ့အတည်ပြုပြောကြားချက်အရသိရပါရ မရှိတော့တော့ရနေအချိန်ဒီမှာဖုန်ကြီးเจ้าမှာခိုးလုံနေတဲ့ဆစ်ဆောင်တွေနေရပြန်သွားကြပြီဆွေမျိုးနေအိမ်မှာခိုးလုံနေတဲ့ဆစ်ဆောင်မှာ160ဦးလို့ဟာမပြန်သေးပဲရှိနေသေးတယ်လို့ဂျီတီမြို့နယ်လွတ်တော်ကိုယ်စားလှယ်စိုင်းဆန်မင်းကအခုလိုပဲပြောပါတယ်အဲဆစ်ဆောင်တွေကမမျိုးရှိတာတော့ကျွန်တော်တို့ဖုန်ကြီးเจ้าမှာနေတဲ့အဲဆစ်ဆောင်ရဲ့ပြီးကြတော့အမျိုးအိမ်မှာလာနေတဲ့ဆစ်ဆော
မျိုးတွေဒီမှာလာနေကြတဲ့ဆိတ်ဆောင်တွေကမပြန်သေးဘူးကြာ။အုပ်ပြကျွန်တော်သင်းရင်အတိအကျပြန်ကောက်လိုက်တော့ဟုတ်တရာနဲ့60ကျော်လောက်ရှိတယ်ကိုစီ။ဟုတ်တယ်ဗျမိုင်းနောင်ကိတ်ကပိတ်ထားတာ။မိုင်းနောင်ကိတ်ကပိတ်ထားတာဘလို့ရှိလဲဆိုတော့ထူးရှားတယ်ကိုစီတိုင်း။ဟုတ်ကဲ့ဗျ။ခြေတီးရနေမိုင်းနောင်ကွင်ဖတ်သွားမယ်ဆိုလို့ရှိရင်ကြရတယ်။အော်ဟုတ်ဟုတ်မိုင်းနောင်ကွင်ကနေခြေတီးကွင်နဲ့ပြောင်းဝင်မယ်ဆိုလို့ရှိရင်မရဘူး။တင်းကြတာတော့မြေပြင်တင်းပေါ့ဗျာခုနကညောင်ရွှေဖက်မှာတန်းစီနေတာအများကြီးပဲဟိုဒီတောင်ကြီးပေါ်မှာတက်လာမဲ့
ကားတွေပေါ့နော်အဲ့လိုပုံစံဖြစ်နေထိတွေ့မှုများကြောင်းဒေတာကံမြောင်း450ကျော်လို့ဟာမိုင်းကင်မြို့နယ်ဟန်ကိုင်းကျေးရွာနယ်ကျေးတီမြို့နယ်အတွင်းကိုစစ်ဘေးရှောင်ပြေးလွှားနေကြရပြီးမိုင်းကင်ဘက်ခြမ်းဟန်ကိုင်းကျေးရွာဖုံးတော်ကြီးကျောင်းနှစ်ကျောင်းမှာ300ဦးခန့်ကျေးတီဘက်ခြမ်းဆွေမျိုးများနေအိမ်မှာစစ်ရှောင်ပေါင်း160ဦးခန့်စုစုပေါင်း450ဦးကျော်လို့ဟာစစ်ရှောင်ခိုးလုံနေရတာဖြစ်တယ
ြင်းဖြစ်ကြောင်း RCSS တပ်ဖွဲ့အနေနဲ့သဘောတူညီချက်ပါသတ်မှတ်ထားတဲ့နေရာတွေမှာတောင်နေထိုင်ရေးနဲ့လိုင်းနာမှုမရှိပါကသတ်မှတ်တော်အနေနဲ့လုံခြုံရေးဆိုင်ရာဆောင်ရွက်မှုတွေကိုလိုအပ်သလိုဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းမတ်လ၁ရက်နေ့မှာထုတ်ပြန်ထားပါတယ်RCSS တပ်ဖွဲ့ဘက်မှလည်းဒီတော်စုငင်းချက်မှုဆွေးနွေးရေးပူးတွဲကော်မတီ UPDJC နဲ့ပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ကော်မတီ GMC အစည်းအဝေးဆိုင်ရာဆုံးဖြတ်ချက်တွေကိုပြန်လည်သုံးသပ်သွားမှာဖြစ်ပါကြောင်းထုတ်ပြန်ကြေညာချက်တစ်စောင်ကိုဖေဖော်ဝါရီ28ရက်နေ့ကထုတ်ပြန်ထားတာရှိပါတယ်။အလဲပြွန်တိုင်းနနက်ခင်းသတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြီးစုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။